ရန်ကုန်ပြည်သူစေယုံကြည်ပင်မဆောင်ပြည်ပြင်မုံမှန်ချင်းလုပ်ငန်းအတွက်နိုင်ငံသားလုပ်ငန်းရှင်တွေကိုဇူလိုင်လ၁ရက်နေ့ကနေစတင်ပြီးတင်တာခေါ်ယူထားပါတယ်။အခုလိုတင်တာခေါ်ယူရမှာတင်တာလျှောက်ထားမဲ့ကုမ္ပဏီအနေနဲ့လျှောက်ထားရမှာလိုအပ်တဲ့အချက်တွေနဲ့ပတ်သက်ပြီးဇွန်လ30ရက်နေ့နက်ပိုင်းကရန်ကုန်ပြည်သူစေယုံကြည် Training Center မှာမြန်မာနိုင်ငံအင်ဂျင်နီယာများအသင်းနဲ့တင်တာလျှောက်ထားမဲ့ကုမ္ပဏီတွေဆွေးနွေးပွဲပြုလုပ်ခဲ့ပါတယ်။ဒါအပြင်အဆိုပါပင်မဆောင်ပြည်ပြင်းမွမ်းမံခြင်းလုပ်ငန်းကိုလုပ်ငန်းအရေးအသွေးကြီးကြပ်ဆောင်ရွက်ဖို့အတွက်လည်းအိတ်ဖွင့်တင်တာခေါ်ယူထားပါတယ်။ဒီလိုအိတ်ဖွင့်တင်တာခေါ်ယူမှုတွေကိုဇွန်လ1ရက်နေ့ကနေဇွန်လ31ရက်နေ့အထိတင်တာလျှောက်ထားနိုင်မှာဖြစ်ပြီးအခုလိုတင်တာခေါ်ယူရမှာမြန်မာနိုင်ငံသားလုပ်ငန်းရှင်တွေကိုသာလက်ခံသွားမယ်လို့သိရပါတယ်။လိုအပ်ချက်ကပြောရင်ဆေးရုံကြီးကဟုတ်လားအခုနိုင်ငံတော်ကပြင်တော့ပဲ။နိုင်ငံတော်ကပြည်ပြင်းမွမ်းစီစဉ်နေတဲ့ချိန်မှာဆေးရုံကြီးရဲ့technical advice ဆိုင်ဟုတ်လားကျွန်တော် structure advice ဆိုင်ရေတို့မီးတို့ဘိုင်းဆိုင်ကို engineer အသင်းကိုလေ့လာပြီးတော့ဟုတ်လားတင်ပြပေးဖို့တာဝန်ပေးတဲ့အတွက်ကျွန်တော်တို့ကလေ့လာတယ်လေ့လာပြီးတော့ပြင်သစ်ပြင်တိုက်တဲ့ဟာတွေပြင်တဲ့လိုအပ်တဲ့နည်းလမ်းတွေเนาะဒါမျိုးလေးတွေကိုကျွန်တော်ဆွေးနွေးပေးတာအဲ့လိုမျိုးဆွေးနွေးပေးခြင်းအပြင်တကယ်ပြင်ဆင်တဲ့အချိန်မှာတကယ်ကောင်းမွန်တဲ့နည်းလမ်းတွေရလာမယ်။နောက်ပြီးတော့မှန်ကန်တဲ့ဟုတ်လားအဖြေတွေထွက်လာမယ်။နောက်ဆုံးပြီးဒီဆေးဦးကြီးကတကယ်စိုက်ပြီးတွေ့တယ်ဟုတ်လားရေးကြည့်တယ်လူနာတွေတွေ့လဲရေးကြည့်တယ်။သူဒါကြီးကိုတကယ်အစနစ်တကျပြင်ဆင်မှုရရှိဖို့ဆိုကျွန်တော်အရင်များတဲ့အောင်ဝိုင်းဝန်းပြီးတော့ဦးကြီးဆောင်ရွက်ပေးခြင်းဖြစ်ပါတယ်။ဒါအတန်တဆီစီအဖွဲ့တွေတသက်ရှိနေတာလည်းနိအဲ့ဒီခါကျရင်သူတို့တင်ပြတဲ့တင်ပြချက်တွေကိုဒီစစ်စည်းအဖွဲ့တွေဆက်သွားမှာပဲအစစ်တဲ့အချိန်မှာသူတို့ရဲ့အတိုင်းမင်္ဂအင်ဂျင်နီယာတွေကအစားပါမယ်လို့ကျွန်တော်တို့ကအကြံပြုထားတယ်အဲ့တော့အတိုင်းမင်္ဂအင်ဂျင်နီယာတွေရောပါမယ်သူတို့ကလည်းအသေးချာချာလေ့လာပြီးမှတင်အဲ့လိုတင်ခြင်းအပြင်တကယ်ကောင်းမွန်တဲ့တင်တာတွေဖြစ်ဖို့အတွက်ဝိုင်းဝန်းဆောင်ရွက်ပေးနေကြတယ်ရန်ကုန်ပြည်သူစေယုံကြည်အစင်းမြင့်တင်ရေးလုပ်ငန်းတွေကို2013ခုနှစ်ခရဲကစတင်ဆောင်ရွက်ခဲ့ပြီးစေယုံကြည်ပင်မဆောင်ကိုရှေးမှုမပြတ်ပြုပြင်มาဖြစ်ခါစေယုံကြည်တိုးချဲ့ဆောင်တွေကိုလူနာတွေအားလုံးပြောင်းရွှေ့ပြီးပါကပင်မဆောင်အနောက်ဖက်ခြမ်းကိုစတင်ပြင်ဆင်သွားมาဖြစ်ပါတယ်ရန်ကုန်ပြည်သူစေယုံကြည်ပြုပြင်မွမ်းမံရေးနဲ့အစစ်မြင့်တင်ရေးကော်မတီမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်ကကော်မတီဥက္ကဋ္ဌအဖြစ်တာဝန်ယူထားတာဖြစ်ပါတယ်လက်ရှိရန်ကုန်စေယုံကြည်မှာကတင်1350သားအသုံးပြုနေပြီးအထူးပြုဘာသာရေးဆိုင်ရာဌာန28ခုနဲ့အရေးပေါ်လူနာလက်ခံဌာန9ခုရှိရလို့သိရပါဗျ။